အားလုံးမင်္ဂလာပါရှင်။ Opera Drama Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့မှာတော့ပရိသတ်တွေအတွက်ညရစာတွက်ပြီးကျွန်ုပ်နဲ့ပန်းရိုင်းမာလာဂျူနီယာဆိုတဲ့ရုပ်ပြကတ်တုန်းလေးရဲ့အပိုင်းနှစ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဘင်းနဲ့တကြည်ကြမ်းခမ်းတာလို့မာပါစဗျာ။မာပါဗျာမာပါ။ဒါနဲ့ကျုပ်ဖို့ရောဘာရီများလက်ဆောင်ပါသေးလဲဗျာနိုင်ငံသားပြန်ကြည့်ရဲ့။ပါပါတယ်တကြည်ရဲ့။တကြည်ဖို့လူပြိုကြီးဖို့ဆရာလေးဖို့ရွာကလေးပါမကျန်ခွေးပါမကျန်လက်ဆောင်ပါပါရဲ့ဗျာ။ဒါနဲ့ဒီတက်တာလေးကဘာလဲဗျာဥတုပိယ။အော်နီလာတဆင်စားပါ။မြင့်ဖို့လေ။တပည့်တွေကကတော့လိုက်တာပေါ့။မြင့်ရဲ့ရှင်းကုကုတော့အလိုလေတဲဟုတ်နေပါလား။ဒီမှာတကြီးကကြည့်ချင်လို့တဲ့။နီလာတွေလာဝတ်ပြနေပါအောင်ကွယ်။အိုးကုကုတွက်ကလေ။အမနင်းကမဝတ်ချင်ဘောလေဟုတ်လားသိမြင်။ဝတ်ချင်လို့ပါတကြီးက။သင်းမြေရဲ့အရှုံးစကားအလုံးသဘောကျစွာရှင်းပြလိုက်ပြီးနောက်တကြီးမှဘိုက်ကလေးကိုတတိယသွားဟန်နဲ့ဒါနဲ့ဘိုက်ကလေးရောမမြင်ပါလားဥတ္တပင်တကြီးမေးလိုက်စင်မှာပင်ဘိုက်ကလေးရဲ့ကျွဲလေးကြီးကကလေးတွေရွာသားတွေဝိုင်းရံလျက်အိမ်ရှိကိုရှောင်လာတယ်ဟောဟိုမှာဘိုက်ကလေးပစ္စည်းတွေနဲ့တူမိမ့်မပါရှူလာတယ်တွေ့လားတကြီးဘိုးမလေမုတ်ယောက်ကြီးကိုတယုတယပွေ့ယူရင်အိမ်ပေါ်တက်လာတဲ့ဘိုက်ကလေးကိုကြည့်ကတကြီးမှသဘောကျမဆုံးဖြစ်နေရတယ်အမတေဆုံမလားဘိုက်ကလေးရဲ့။အော်ဘိုက်ကလေးကလေးတွေကိုတကြားလုံးနဲ့ဝေပေးလိုက်လေကွာ။ချောကလက်တွေဒီယိုပေးတကြီးကိုကျွေးရအောင်။ဟုတ်ကဲ့ဆရာတော့။ဘိုက်ကလေးလည်းကလေးတွေကိုတကြားလုံးဝေရန်အတွက်သူ့ဘုံမလေမုတ်ယောက်ကြီးကိုကျွန်တော်အနီးမှာမှီထားခဲ့ပြီးအိမ်ပြင်ကိုပြန်ထွက်သွားတယ်။တကယ်လူကြနေရမယ်နော်။လှုပ်ထားလိုက်တာဥတ္တပေး။ဘိုက်ကလေးအတွက်စပယ်ရှယ်လက်ဆောင်ပေးလိုက်ကြတာလေ။ရော့တကြီးစားပြ။ဒါသူတို့စီကတိုက်ခက်စားနေတဲ့ချောကလက်ဟာမဲတူတူနဲ့ယွန်းစရာကြီးစားကြည့်စမ်းမအောင်တကြီးရဲ့ကောင်းပါတယ်ထို့စဉ်ကျွန်တော်ဘေးမှာရှိတဲ့ဘိုးမလေမုတ်ရှုပ်မှလေးစားမလို့ဖြစ်သွားလို့ကျွန်တော်လှမ်းကင်လိုက်ရအယုတ်ရဲ့ပောင်ကိုကင်မိလျက်သားဖြစ်နေစဉ်ဟင်ဒါဘာသဘောလဲကတုတ်ပြီဟင်ဒါဘာလုပ်နေရလဲတိပြီကျုပ်တိပြီကျုပ်ကိုနီလာတဆင်စားပေးပြီရှင်ကတော့မိမတယောက်ယူလာတယ်ပေါ့လေဟင်ရှက်စရာကောင်းလိုက်တာတော့ကတုတ်ပြီရှင်လုတ်ပုံကောင်းသေးရဲ့လားရှင်ကျွန်ုပ်ဘာပြောလို့ပြောရမှမသိဖြစ်နေစင်ပါပဲမသိမြင်ကအိန္ဒိယရှိကကြီးကိုဆွဲယူလိုက်ပြီအတက်ကြီးမှထကျင်တဲ့ရွာကျင်တဲ့လူကြီးတည်ပြီးတော့ကဲ့ဟဲ့ပြစ်လို့လိုက်တဲ့ကကြီးကိုကျွန်ုပ်ကြောက်လန့်တကြားရှောက်တင်းရကကြီးကလေမုန့်ရုပ်ကိုထုတ်ချင်းဖောက်သွားတယ်ဟာသွားပြီသွားပြီဘိုက်ကလေးရဲ့မင်းမိမတော့သွားပြီးဟဲ့ကျွန်တော်အော်တန်ကြောင့်ကလေးတွေကိုတကြားလုံးဝေနေရမှဘိုက်ကလေးတယောက်အိမ်ပေါ်ကိုထိတ်ထိတ်ပြပြပြေးတက်လာပြီဘာဖြစ်တယ်ဆရာတို့ကျွန်တော်ရုပ်ဟာသွားပါပြီဗျာဘိုက်ကလေးမှာပေါက်သွားတဲ့သူ့အယုတ်ကိုပိုက်ကနှမျောတတစွာငိုကြွေးနေရတယ်ကျွန်တော်လည်းဘာလို့ရမှမသိဘူးချိန်မကန်မီလက်မကန်မီဖြစ်ရချေပဲကျွန်တော်ဘုံမယုတ်ကလေးကိုမမမြင်ပြန်ရောပေးဒီနေ့ကံမကောင်းပါလားစတော့ခေါ်တန်ကြလို့ကျွန်ုပ်ဇက်ကနေလက်လို့သွားတယ်။ဟေးဘာလေးပိုက်ကလေး။ဟင်မင်းဘေးကရောက်လာလဲ။မင်းပလတ်စတစ်ရုပ်ရောဘယ်မှာလဲ။ကျွန်ုပ်မေးတာကိုဘိုက်ကလေးကနားမလည်နိုင်စွာဖြင့်ဟိုဒီရှောက်ကြည့်နေပြီးမှဘာရီရှောက်ပြောနေရလဲဆရာတော်။မင်းကိုဂျွန်စတီချော့လက်ဆောင်ပေးလိုက်တဲ့ဘူမလီမုတ်ရုပ်လေးလေမတည်မြင်ပြဖောက်လိုက်လို့။အာဟုတ်ပြီဟုတ်ပြီ။ဆရာတော်မမမြင်ကိုတတိယလိုအိမ်မက်မက်နေထင်တယ်။ကျွန်ုပ်လဲထိုအခါမှအိပ်ပျော်နေမိတဲ့နှစ်ယောက်ထိုင်ဆိုဖာပေါ်မှထကဝင်းကျင်ကိုကြည့်မိတယ်။ဟုတ်ပေသား။ဂျုံတိုင်းရွာအိမ်မှာမဟုတ်ပေပဲ။အေးကွာ။ငါအိပ်ပျော်သွားပြီးတော့ရွာကိုပြန်ရောက်သွားလို့ဟဲ့။ဖြစ်ရမယ်ဆရာတော်ကတော့။ကဲထ။ဟိုဘက်ခန်းမှာအလန်တို့လူစုအလုံးရှုံနေကြတယ်။ကိုကအိပ်နေတော့ဘယ်ကောင်းမှမလဲဆရာတော်ရ။နေရလေအခုတလုံးကောက်တဲ့ဆရာလောက်တယ်ဟွန်းလာသွားမယ်ကျွန်တော်တို့တစ်ဖက်ကမ်းရောက်တော့အလန်တို့လူစုမှာဇပွဲပေါ်မှာမြေပုံကြီးတစ်ချက်ကိုမှန်ဝိုင်းလေးတစ်ခုနဲ့ကြည့်နေကြတယ်ကျွန်တော်လဲသူတို့နေတူမြေပုံကိုသွားကြည့်တယ်ဒါပေမဲ့နားမလည်ဦးဘိုက်ကလေးစီပြန်လာပြီးတော့စကားပြောရင်အချိန်ဖြုန်းနေလိုက်တယ်အလန်ကလည်းဘာရီရှောက်လို့နေလဲမသိဘူးမြေပုံကိုရိုးရိုးကြည့်လဲရှားတဲ့ဥစ္စာဘာလို့ဖို့မှန်ဝိုင်းလေးနဲ့ကြည့်နေလဲမသိပါဘူးကွာထွင်တာဖြစ်မှာပေါ့ဗျကျွန်တော်တို့နှစ်ယောက်စကားလက်ဆက်မတက်ခင်အလန်တို့အုပ်စုစကားတပြောပြောနဲ့ထွက်သွားကြတယ်ရေပုံပေါ်မှာမှန်ဝိုင်းလေးကိုချထားခဲ့ကြတယ်
ကျွန်တော်စိတ်ထဲမှာအရင်မှန်ဝိုင်းလေးကိုအလွန်ကြည်ကျန်နေတယ်။သူတို့ဘာကြောင့်ဒီမှန်ဝိုင်းလေးကိုအားထားနေကြသလဲ။ကျွန်တော်အလွန်သိကျန်နေမိပြီ။အကြောင်းတော့ရှိရမယ်။ဒါကြောင့်သူတို့ထွက်သွားတာနဲ့ကျွန်တော်တို့မြေပုံစပွဲစီကိုရောက်လာကြတယ်။မြေပုံမှာရှုပ်ထွေးလာတဲ့စလုံးတွေအကောက်ကွေတွေများနဲ့ပြည့်နေရဘယ်နေရာကိုကြည့်လို့ဘယ်နေရာရောက်နေတာကိုမသိဖြစ်နေတယ်။ဘာတွေလဲမသိဘူး။အမဟုတ်တိပတ်တိတော့ကြည့်နေကြတာပဲ။ဘာကြည့်နေရလဲပြန်ဆရာတို့ရကျွန်တော်ဘိုက်ကလေးအမေးကိုဖြေရင်အသိမရှိဘူးဒါပေမဲ့သူကတပည့်ကိုကဆရာမဟုတ်လားဟန်ကိုဘိုးဆိုတာမဟုတ်ပါလားညီပုံကိုကြည့်နေရလေကွာမတီးရသူတွေကြာနေရပဲဆရာတို့ရကြည့်လေဖြီးစမ်းပါအောင်မဲမင်းကငါ့ဆိုအထင်သေးလိုက်တာငါကြည့်နေရကအခုငါတို့ရောက်နေနေရငါတို့သွားမဲ့လမ်းကြောင်းဖြတ်တန်းရမဲ့လူရိုင်းမျိုးနဲ့ဆိုဂျွန်းကိုပြောနေရကြားဘူးတယ်ဆရာတို့ရဲ့သူများအလုံးတွေကိုပစက်တဲ့အရာမခံချင်စမ်းပါနဲ့ဟာဒီကောင်မယုံရင်ဒီမှာကျင့်ကျွန်တော်ကိုရည်တန်းသွေးလျက်မယုံမကြည်ဖြစ်နေတဲ့တပည့်ကျော်လက်တွေ့ပြရင်ကျွန်တော်မှန်ဝိုင်းလေးကိုကောက်ကင်ကမြေပုံပေါ်တင်ကြည့်လိုက်ပြီဟိုက်တောက်ပလုတ်တော့ဘာတွေဖြစ်ကုန်ပြီလဲကြည့်မိတဲ့ဆုံယုံဖြစ်ကျွန်တော်အဲ့ဒီမှန်ဝိုင်းလေးကိုစက္ကနေပြန်ပစ်ချလိုက်တယ်ဖရားရေငါ့မျက်လုံးတွေဘာဖြစ်ကုန်ပြီလဲမျက်လုံးနှစ်ဖက်ကိုလက်နဲ့ပွတ်တက်လိုက်ပြီမှန်ဝိုင်းလေးကိုမယုံမရဲကောက်ယူမိပြန်တယ်။ကျွန်တော်လို့တည်းမဘိုက်ကလေးကမျက်တောင်မခံစိနေတယ်။ဘာဖြစ်တာလဲဆရာတော့အတာနီရလက်ပြလိုက်ပြီးမှန်ဝိုင်းကိုခံကနောက်တစ်ချိန်ကြည့်မိပြန်တယ်။ဟာတောက်ကျိုးနေကြီးလာပါလားဟဲ့။ဘာကြည့်ရလဲဆရာတော့ဘာကြည့်ရလဲ။တိတ်ထူးဆန်းနေတဲ့ဘိုက်ကလေးရဲ့မင်းဒီစာတန်းလေးကိုလာကြည့်လိုက်စမ်း။ဟာတီးတီးလေးတွေဘာကြီးထားမှန်းတော့မသိဘူး။အေးဒါဆိုဒီမှာထက်ကြည့်စမ်းပါဦး။ထူစာရန်လေးရှိခက်ကွက်ကွာမှမှန်ဝိုင်းလေးကိုခံကသူ့ကိုထက်ကြည့်စေးလိုက်ရာအမလီဒတ်ဘလို့ဖြစ်သွားတာလဲအေးဒါကြောင့်ထူးတယ်ပြောတာပေါ့တပည့်ကြီးကမဟုတ်မှလွယ်ရောဒါမော်စရာတွေကိုင်းနေမှန်ပဲဖြစ်ရမယ်ကွာတိလာပိုက်ကလေးဟုတ်နိုင်နေဗျကျွန်တော်ခဏပေးစမ်းပါအောင်မှန်ဝိုင်းလေးကိုဘိုက်ကလေးကိုပေးလိုက်တော့ဘိုက်ကလေးကမျက်လုံးနှာကပ်ကြည့်ချေရာဟာဟာဟိတ်ကောင်မျက်လုံးကြီးမျက်လုံးကြီးဘာကြီးရလဲဆရာတို့ရကျွန်တော်ရီမောချင်းမှာအတိတ်ပဲမဟုတ်ကြောင်းသိစီရန်မှန်ဝိုင်းလေးကိုယူကကျွန်တော်မျက်လုံးရှိကိုကပ်ပြလိုက်တယ်။ဟာဟုတ်ပါပြို့ဆက်တော့မျက်လုံးကြီးကအကြီးကြီးပဲနော်မျက်လုံးရှိမှမှန်ဝိုင်းလေးကိုကျွန်တော်နှာခေါင်းရှိကိုရွှေ့လိုက်ပြီးကြည့်ပါအောင်ကွာဘိုက်ကလေးကဟဲနှာခေါင်းကြီးကြီးပဲနှာခေါင်းကြီးဆက်တော့နှာခေါင်းကြီးကလူနဲ့မလိုက်အောင်ကြီးလာပါလားဆရာတို့ရဲ့ရေးရတာဥရောနာတယ်ဗျာလုံဆန်းပါအောင်ဆရာတို့ရဲ့ပါဇက်ပါဇက်ကျွန်တော်လဲပါဇက်ကိုရှေ့ကိုကတ်ခါပြလိုက်ပြန်တယ်ဟာနေနေပါဇက်ကြီးမဟုတ်ဘူးစင်စည်းဝင်တာမှလွတ်လောက်တယ်ကဲဘိုက်ကလေးရော့မင်းလှဲ့ငါကြည့်အောင်မယ်ကဲကြည့်ဗျာဒီမှာမျက်လုံးအိုးလာပြီနှစ်ကောင်ဒီမှာပါဇက်ကျွန်တော်တို့ဆရာတပည့်မှန်ဝိုင်းလေးနဲ့တယောက်တစ်လက်စီတဝဝါတဟားဟားနဲ့သဘောကျနေကြတာကအတန်ငယ်ကြတော့ဘိုက်ကလေးကဘေးဘီဝဲရကိုခတ်တွတ်တွတ်ကြည့်ကကျွန်တော်နာတုကန်လာပြီကျွန်တော်တို့မော်မှန်ဝိုင်းလေးကိုယူထားလိုက်ကြအောင်ဆရာတော့အာမင်းကလေကွာဗာလဲဆရာတော့ကမယူဘူးလားဆရာတော့မယူရင်နေကျွန်တော်ယူမယ်အာငါကဘာပြောသေးလို့လဲယူချင်တာပေါ့လို့ပြောမလို့ပါကွာဒါပေမဲ့လူကြီးဆိုတော့ဟန်ဆောင်ရသေးတာပေါ့အင်းမော်လေးဆရာတော့ကလူကြီးကိုအဲ့ဒါပြောတာပေါ့ဘိုက်ကလေးဒီအဖွဲမှာငါကလူကြီးသူတို့ခီးကလည်းငါ့အောင်မိပြီးတော့တွားရမှာဆိုတော့ငါမှကတာဝန်ရှိရလေပြီးတော့အကွက်ဝင်သွားပြီရှိကျွဲရွှွန်လို့တော့နောက်ကျွဲဩတော်ပါဆရာတို့ရဲ့ဒီကတပည့်ကြီးသိပါတယ်အစဖို့မပြီးရောအခွင့်ရတာနဲ့အကဲပါတော့တယ်ဟောမလောက်ရန်တားလို့ပေမဲ့ကိုရိုင်းကအဲ့ဒီမော်မှန်ဝိုင်းလေးကိုအလွန်လိုချင်နေတယ်ဒါဆိုဆရာတို့မယူဘူးပေါ့ယူချင်တာပေါ့ကွာဒါပေမဲ့ဖြစ်ပြန်ပြီဘာသာပေမဲ့လဲဟိုလေကွာဟိုထူအခိုင်အခန်းတွင်းကိုအလံနဲ့ဂျွန်စတီကျော်တို့ဝင်လာကြတယ်ဟိုရီဒီရီဘာဖြစ်နေရလဲဆရာတို့ရဲ့ဒီလိုပါအလံဟိုတွင်လေအလံရဲ့ဆက်တွက်ကဒီဟာအဲ့လေမြေပေါ်ဟိုးဆိုတာမော်မှန်ဝိုင်းလေးကိုပြောတာပါအလံဒီဆိုတာကကျုပ်လေညာရစာတွက်ပေပေါ့ဟိုရင်းဆိုတာကတပည့်ကျော်ဘိုက်ကလေးကျုပ်ကလူကြီးဆိုတော့ဘေးကစပြောရသည်ဖြစ်စေလူရင်းရောက်ပါတော့မလားပြောမကောင်းဘူးမဟုတ်လားဒီတော့ကကုကိစ္စမှာသူ့ကိုပြောစေချင်တော့ဆက်တော့ဘိုက်ကလေးငါပြောနေရောဖြတ်မပြောနဲ့ငါလူရင်းတူရှင်ပြောနေတယ်အလန်တို့ဗျိုင်းတို့ပြောလဲကြတယ်
ဘာကြောင့်ပြုံးတော့ကျွန်တော်မသိပါဘူး။ဘက်ကလေးကိုဒါမျက်စောင်းတစ်ချက်ခင်းလိုက်ပဲ။ကျွန်တော်တို့ဒီမော်မှန်ဝိုင်းလေး။အိုးဒါမော်မှန်ဝိုင်းမဟုတ်ဘူး။မှန်ဘလူးလို့ခေါ်တယ်။အလန်ကဘက်ကလေးလက်မှာမှန်ဘလူးဆိုတာကိုရှူကသူ့မျက်လုံးရှေ့ကိုတင်ငါကြည့်လိုက်တယ်။ဟာမှန်ဘလူးဟုတ်တယ်ဟုတ်တယ်။အခုမျက်လုံးဘလူးဖြစ်သွားပြီ။သူကအရာရာကိုဘလူးဖြစ်စေလို့မှန်ဘလူးလို့ခေါ်တာပေါ့ဟုတ်လားအလန်။ထားပါတော့ဘက်ကလေးရာအလန်ကဘေးမှာမြေပုံပေါ်မှာတင်းငယ်တဲ့စလုံးလေးတွေကိုမြင်အောင်ပြပေးတကယ်တော့တင်းငယ်တဲ့ပစ္စည်းအရာဝတ္ထုတွေကိုကြည့်တဲ့အခါထင်ထင်ရှားရှားမြင်ရလို့သူ့ကိုမှန်ဘလူးလို့ခေါ်တာမှန်ဘလူးပဲဖြစ်ဖြစ်မော်မှန်ဝိုင်းပဲဖြစ်ဖြစ်ကျွန်တော်တို့မှာအဲ့ဒီမှန်ဝိုင်းလေးကိုလိုချင်လှတော့အလန့်ထံမှာတောင်းခံရအလန့်ကကြည်ပြူစွာပြရလို့ဘက်ကလေးမှာဝမ်းသာအားရဖြင့်တင်းစီထားလိုက်တယ်ကျွန်တော်တို့လူစုကအာဖရိကတောကြီးတွေကိုတိုးဝင်ခဲ့ကြတယ်။အလီကာနဲ့အင်ဖာရုတ်ကလက်ပြအဖြစ်သွားနေကြတယ်။သူတို့ကအလန်ရဲ့အားထားရတဲ့ဇူလူလူရိုင်းတစ်ပည့်ကျော်နှစ်ဦးပင်ဖြစ်ပါတယ်။ကျွန်တော်တို့ရဲ့နောက်မှာအထံသမားလူရိုင်းတွေကလိုက်ပါလာကြတယ်။အထံသမားလူရိုင်းတွေကတမာထွားကျိုင်းလာတယ်။ဒါပေမဲ့သူတို့ထပ်ပို့ပြီးတမာထွားကျိုင်းနဲ့သူတို့အသေးကြောက်ကြရတဲ့သူတို့ခေါင်းဆောင်ချီတာရဲ့အကြောင်းကိုအလင်းသိလို့ကျွန်တော်အနေငယ်ပြောပြချင်တယ်။ချီတာမှာအရက်6ပေကျော်မြင့်မားပေတမာထွားကျိုင်းမှုမှာလူဝင်ကြီးတစ်ကောင်ထပ်ပင်တမာတယ်သူ့ရဲ့လက်သေးချက်ကနွားမရန်တစ်ကောင်ကိုပင်တုံးကနေလဲကျသွားစေတယ်လို့ဆိုကြတယ်အာကချီတာပဲဆက်တော့ဘာတွေတွေးနေရလဲဗျကျွန်တော်ခေါ်နေရကြပဲဩမင်းရလေတမောက်တောနဲ့လာပြီးမို့တတိဝရိယနဲ့တွားနေတာကွာဒါလောက်လဲမလူသေးပါဘူးဆရာတို့ရာမင်းမလူပေမဲ့ငါကတော့လူတယ်ကွာတစ်ဖွဲ့လုံးအန်ရည်ကင်းမှုငါမှာတာဝန်ရှိရကွာကျွန်တော်အတွက်တော့မပူပါနဲ့ဆရာတို့ရ။နောက်မှာကျွန်တော်တပည့်ပါတယ်မြင်နေမဟုတ်လား။သူ့နောက်မှာလိုက်လာနေတာကလူထွားကြီးချီတာဖြစ်ပါတယ်။ချီတာကြီးပါလာနေမှတော့အကြောင်းမဟုတ်ဘူး။ဘလူးတစ်ကောင်လာရင်တော့သူ့ကိုကြောက်ပြီးတော့လှည့်ပြေးသွားမှာ။တော်စမ်းမှာကွာပောက်ကြရတယ်။ထိုစဉ်ခဏအင်ဖာနဲ့အလီကာတို့ဇက်ကနေရှက်လိုက်ကြပြီးအချက်ပြလိုက်တယ်။တစုံတရာထူးပြီးထင်ပါတယ်။ကျွန်တော်လည်းနဘေးရှိတက်ပင်နောက်ဖြတ်ခနဲ့ဝင်လိုက်နေရာယူလိုက်တယ်။ဘိုက်ကလေးကရှေ့မှာဘာတွေဖြစ်နေလဲမသိဘူးပြေးကြည့်စမ်း။အာဆက်စားတော့လည်းဘာမှမသိညာမှမသိကြည့်ချင်ပါဘူး။တို့တို့ချာလူသားစားလူရိုင်းတွေဆိုရင်ဘယ်နဲ့လုံးမလဲ။အားကိုးရပါပဲ။ထွားကျိုင်းဒါနဲ့မလိုက်အောင်လျှင်မြန်မှုရှိလာတဲ့ချီတာကအလန်ရဲ့နဘေးကိုရှောင်းနေချေပဲ။အမှန်ဆိုရင်သူ့ထက်အရင်ကျွန်ုပ်ကရှောင်းနေတဲ့နဲ့။ဘာလို့လဲဆိုတော့ကျွန်ုပ်ကအလန်ရဲ့အားကိုတကြီးဖိတ်ခေါ်ခြင်းခံထားရတဲ့မုတ်ဆိုးကြော်ခြင်းဖြစ်နေမှာမဟုတ်ပါလား။ကျွန်ုပ်လည်းစဉ်းစားမနေတော့ပဲအလန်နဲ့ချီတာတို့ရှီယာကိုပြေးထွက်ခဲ့တယ်။ဟာဆက်တော့ဘာလို့ထွက်လာရလဲ။ရှေ့မှာရန်သူတွေ့နေပြီ။တနေရာမှာဝတ်နေ။ဘုရားရန်သူနဲ့အလန်ရလူရိုင်းတွေလား။မဟုတ်ဘူးကျွန်းကုန်းတဲ့တွေ။ဟင်ကျွန်းကုန်းတဲ့တွေ။ကျွန်ုပ်လည်းအလန်နဘေးမှာဝင်ရောက်နေရာယူလိုက်ပြီးကျွန်းကုန်းတဲ့ဆိုတာတွေကိုခေါင်းပြူကြည့်လိုက်တယ်။တနက်ကိုစီကင်ထားကြသူတစုလူရိုင်း10ယောက်ခန့်ကိုကျိုးတုပ်ထားပြီးတော့စောင့်နေကြတယ်။သူတို့ကဘာလုပ်နေကြလဲအလန်။လူရိုင်းတွေကိုဖမ်းပြီးတော့ရောင်းစားနေကြလေ။လူကုန်ကူးနေတာပေါ့။ဟာဒီကောင်တွေလူမဆန်တာပဲ။ဒီလိုမတရားမှုဆိုရင်တုတ်ပေတော့ကကြည့်မနေနိုင်အောင်ဝင်တိုက်ကြစို့အလန်။ခဏနေအောင်ဆရာတို့ရဲ့သူတို့အင်အားအခြေအနေနဲ့ဘာလုပ်ကြမယ်ဆိုတာကိုစောင့်ကြည့်အောင်မှဖြစ်မယ်။ချီတာမင်းဖွဲ့တွေကိုဒီမှာညနေစာစာရင်စောင့်မယ်လို့ပြောညကျမှအင်ဖာကိုသူတို့အုပ်စုတွေဝင်ခိုင်းပြီးလူရိုင်းတွေကိုကျိုးဖြည့်ပေးရမယ်ကောင်းပါပြီသခင်အလန်ကစဉ်းစားလုံးတယ်လို့ထင်ပါတယ်ကျွန်တော်သဘောတိုင်းဆိုရင်အဲ့ဒီကျုံကုံတဲ့အုပ်စုကိုဝင်ရောက်တိုက်ခိုက်ပြီးလူရိုင်းတွေကိုလွတ်ပေးလိုက်ချင်တယ်လူလူချင်းစော်ကားတဲ့ကောင်တွေအလန်ရဲ့ဆုံးဖြတ်ချက်အတိုင်းကျွန်တော်တို့အဖွဲ့ရလဲညအမှန်ကိုစောင့်လျက်ငြိမ်းနေကြတယ်အဲ့ဒါလို့ကျွန်တော်တို့ချောင်းမြောင်းကြည့်ရှုနေစဉ်အတွင်းလူရိုင်းဆယ်ယောက်ခန့်ကိုကျိုးရည်နဲ့တုံနောက်ကကျုံကုံတဲ့သုံးယောက်တနက်များဖြင့်ထပ်မံဖမ်းဆီးလာတာကိုတွေ့လိုက်ရှာပြန်တယ်။ဟောဟိုမှာတွေ့လားအလန်။တွေ့ပါတယ်ဆရာတို့ရဲ့။အချိန်နဲ့ရမနဲ့အာယုံတက်မှသူတို့အိပ်ပျော်ချိန်ကိုအခွင့်ကောင်းရှုပ်ပြီးတော့ဝင်တိုက်ကြမယ်။တကောင်ကြော်ခဲ့ချေပဲ။အထူးတာဝန်ပေးခြင်းခံထားရတဲ့အင်ဖာကကျုံကုံတဲ့များအတွင်းမှာလူရိုင်းများစီကိုထွက်သွားတယ်။မနေနိုင်မထိုင်နိုင်ဆက်ဆက်ဆွတ်ဆွတ်လိုက်သွားသူကဘိုက်ကလေးအင်ဖာနဲ့ဘိုက်ကလေးတို့နှစ်ယောက်မှာအမောင်ကိုအားကိုးလျက်တတိဝရိယကြီးစွာချဉ်းကပ်သွားကြတယ်။မကြာမီမှာပင်တနက်သမားတို့ကိုကြော်ဖြတ်ကအဖမ်းခံထားရတဲ့လူရိုင်းတွေကြားကိုရောက်ရှိသွားကြတယ်။
อินฟ้าก็ตัวเช่นเช่นป้าท่านเนี่ยชูเจ้าสูรุลุมอยู่ป่ะขมยารุลาเกล่ะอพยพแค่ทายาเรลุยายเพื่อนนับเพื่อนยังกังสังเนียงมาปัจจามารออินฟ้าเนี่ยไปกลีรูมยองจีตัวจีนี่เรลุสวาเร่ทับไปแม่อินฟ้าอธิษฐานเชื่อพยารอมาตัวยองจีตัวก้าแล้วมาจ้าเลยได้สิ่งงูเล็กแค่จ้ารอเร่เจ้าตัวลุมยองเขยขมยารุจีสูมันไม่เบาเจ้าก้าสัมบูรูมยูหน่วยยังกังสังกี่มาป่ะเจ้าก้ารอมาจูเร่ป่ะ ลุยายมิวหน่วยกองสังเตียงป่ะกาวมีถ้าส่วนขมยารูเจ้าตัวสี่เซงูน่าทำป่ะอายุมันตะเข็นที่อันนี้เชื่อสู้ๆพี่บีรอไอริมาเจ้าตัวตะเข็นอันแรกเนี่ยเสียเจ้าตัวเช่นไหมน้าไปต่างเวนเจ้าตัวตะเข็นเนี่ยเพื่อการสั่งลงเลยไหมเขาแก่เขาแก่ลุยายมีอันนี้นายบีหนาวเอ็นฟ้าเนี่ยไปกลีรูมองยิ่งกูกับยันลาเกจ่าเลยอาเชงก้าอายุตะขานี่บีมาจากเงินลุยายหน่วยทวีปลาจ่าเราไหม แล้วก็นู่นทวีปมันตีอย่างจงกงเตริกาพิจารณาจ่าไหมทว่าข้าจะนู่นยันละส่วนกูพิจารณาไม่ใช่ป่ะเรย์ยามาละแต่กบ้าตีอย่างพิจารณาบอกว่าจะนู่นก็ตั้งหน้ากูอัตเต็งเพียงก้าจงกงเตริเป็นสิ่งกูไม่มาตรงจีนี่เลยจะนู่นยันนบีมาลุยายหน่วยก้าแต่ชูตั้งหน้าด้วยแต่ชูลิมยารีเนี่ยอัตเต็งชินิจ่าเลยหัวทว่าสมารุอันแรกจงสตีจอนเนี่ยชีดารุกันเนี่ยอยู่ท่าจ่าเลย แต่หน้าแต่หนุ่ยในอดูแต่หน้าแต่หนุ่ยสุญญาสวาทว่าบ่อะไรแต่หน้าแต่หนุ่ยนี้ตัวเลี้ยจ่าแต่เมียเนี่ยตัวตะกุลงกาสู้ป่วนเหล่าชาเนี่ยจะพามาจีมีป่วยหนาเนี่ยแล้วงาทุนยาโก้พิจารณาพิจารณาเลยสอสอซีซีเปียนหน้าตาอันเดียกี่ไหมแล้วเลสันเปียนในตะลุจันโอกาเลยยายาซาตุบีสุเรกงบอกกูเทงาแต่เช็ดตะยาเปียนพิจารณาเลยเข้าไปสยามตัวกว่า ชาวในเกาะนี่ตีจ้าเสียลุยายหนุ่ยอาเลี้ยมยามพิจารณาเจียเสียตัวรู้มาเจ้าแหล่งตัวกาพี่อาชอจ่าตัวเลยประจามีมาเป็นอภัยแค่ทายาเร่ลุยายหนุ่ยกาตีดูตีแต่ยายาตัวชาเน่จะน่าตัวกูอาการกวยรีน่ากูชาวนาจ้าวเลยจะพามาจังเงี้ยตัวรีการรอจงกงเตมยาตาชิโรทามุจะน่าตัวเลยจีกงเชียงกงพิจารณาเลยจะพามาเพียงเล็บแค่มือมา แต่พี่พี่ในตัวเฉยไปจะน่ากูรายเป็นนายเจ้าอ่างพิชาเคมีแต่เลยมันตีแต่ดามอเปี่ยงของชาวพี่ผู้เปี่ยงของชาวเองอายุเจ้าลูกอันเลี้ยงเขยไปจงกงเดริกาสกัดทวีตัวชาวพิชาไปเลยลมยาวลากเกจ่าเลยลุยายหนุ่ยกาจะน่าตัวกูจีจูเดินลงลมยิ้มยิ้มอชูตีไปจ่าเลยกูเนี่ยกูตีตีเปลี่ยนจ่าเลยจะน่าตัวยาแอฟริกาดอเรนขยี้อาซากาเชนน่ะตัวนั้นนุ่มเพี้ยซาเต็มพ้นเล็กเลย นี่เอ็ดังเงี้ยมาจะน้องตัวโอโซไต่ไปพิเคยานี่มาทว่าหลังพิเคจ่าเลยตัวอาจจะพี่ๆบ้านหลังก็ตั้งเป็นมียาตาชิโร่เลยดีขี้ก็เปล่าวิบิโรเปลือยอันเดียรุ่นเนี่ยด้วยยาอมเลโกรบตัวมันมันตีไหนมาอ๋อเสียดอกพี่อะไรกว่าหลังก็เสียดอกแล้วก็ตัวโบจ่าตัวเลยตัวเราเนี่ยพี่เนี่ยลูกพี่เนี่ยพาพี่ไปไปกันเลยตัวเราเนี่ยพี่เนี่ยเขาละทำมาพี่ไหนกว่า ตัวตางาเราเนี่ยเตะพี่มาฮะซาตัวกาเลยพี่ถ้าท้อตามพี่เสียมเข้าเปล่าพี่ท้อตามพี่เสียบอกตัวงาเราเนี่ยพี่หน้ากว่าที่จะกาด้วยลายชามาพี่จะคูดทว่าเรางาพี่อะไรเอาไหมฮะใส่จี้บอกเลยจะน้องใส่เทมาไอเกี่ยวสาวตีทางไหนเด้แต่นี่เราจะน้องเลือดส่วนกูอันแรงกูแรงอุ้ยยามไม่รู้อะคุณรออุ้ยยามบีบอกเลยไอเอกายชีพีลุยยังกาชีกู แล้วยูยูบีอาการนี่ยามาวันไหนเดอแล้วก็ลุยยังวิยาเนียโก้ขับพ่อพาพี่แกตัวเองจะน้องเล่นตัวเป็นจะเป็นกูมีเลี้ยตั้งนักกูอัตเต็มเอาเด้งอาอาชีพนี้กูสร้างจริงในไหนเดอแล้วก็ทุนยามาเนียอยู่ปีหนาวจะน้องกูเลี้ยงแล้วก็รู้จะน้องข้าตัวตัวปีตัวไหนเดอแล้วนัวชีพูจิตกังพี่แค่ยังเชื่อในใจเช่นพี่ป่าเองจะน้องกูพี่เสียลุลุขอเช่นพี่ไหนเนี่ยจะน้องเชื่อแต่ลุลุเนี่ยข้าตัวตัวปีมา เนื้อตะคู่กูชีวินบีฮัตรูเลจ่าชิโรยะตั้งแต่มังกูส่วนยังไล่ไม่ยอมตาพี่ตัวเองฉันเอาเลยด้วยตั้งแต่มาจีทว่าแต่จะส่งตะคู่เปลี่ยวจ่าแต่ไปกลี่เอาไล่แต่หนูกูจะพยายามแน่ใจเลยจ่าเลยชีพูจีอาจจะโน้ตั้งแต่จังพี่วิทย์เนี่ยเคลียร์แต่เมียเตยจ่ายไปจะโน้ตเสียมกังสอบเพื่อเลี้ยนยามาท่าทางไล่แต่แล้วงั้นจะโน้ตเสียวปีหลานนี่เลยงานนี้แกงกูสู้ลาบอะไรไปกลี่อาจจะโน้ตแทนอู้สอยชาวลาบี ปีตัวเรามีมงหนิวคาเทอร์ปีเลยพับพี่ตัวที่เลี้ยเสียดอกพามันพี่เบากว่าอันแรกอาจจะน้องยาชีมามามาจียาขาจะน้องกูใส่จีนี่เลย
chân ông xây mà cáo bà vú lùi biểu dùng mà bà bám mà biểu giảm sẹo chân ông tân đại trạng tu biết mấy chỉ phù chỉ mà lừa toái nhà bị mất bà là congratulations ya đó anh lại biết là anh là cố lăng cài lâu dài tại nơi nhà này bà cháu chỉ chú ra cái biểu cả là xoay nó sang đi tới lều chân ông mất tiêu congratulations sẽ cả đoàn sự vì chân ông biết phù chỉ thay để chỉ phù chỉ đó ya đó tân đại trạng lại biết toái vì thà bị mẹ khuyên lập bà rồi bia sau đó tabi mới mà biết cả anh lăng ở chân ông chỉ thay khi anh lăng trong bắc cố lăng chỉ nilo chân ông lại lăng chỉ mi ya chỉ đang bắc không thay mà chết tới chỉ được cả hả nếu để còn chìm hậu bà là anh làm biểu làm bố sao tôi nhận là được biết biết sao lại để chỉ cả à phú mới biết này nè tuệ chân ông chỉ lo toàn là cháu mà bố bỏ từ lâu rồi again ba là chân ông tự chế bị cho lấy lụt thoát toàn là chỉ rằng cả tất bình bỏ mà chết tới cố toàn hiểu thì mình chân là đã rồi anh lấy vậy, cho biểu lại thì con chỉ lúc đó mà lấy số để lấy. Nào cho tôi phải lấy cả tiêu yêu cầu, thì con chỉ không ôm đó mà vậy cháu. Anh lên xe lùi về quán nhà thu bị đồ biết trả lại nhà này. Hàng cố vô số để sạc cầu cho nó bán mai chỉ ở tông trả lại bì. Đã chẳng lẽ tôi cố tôi luôn xóa mà lấy phong là vào lấy số để anh lăng cầm nhà, cho nó lấy để chẳng có cô này muốn khai nhà chế bì. Sao vào lấy xe đó, xe đó ở khu lò lấy phong lấy mấy lúc cho nó xa cả mà thấy cái mấy bộ. À khu đó lấy đuổi xuống mà bị phá. À chỉ trông nó tất lòng con nhà mẹ lý. Đó chẳng, cho cả lấy chung lạc của quả thai ra lý. Nên nên lý mà mà chi chú dì hào mà bị lạ. Hàng cô vô sử dụng sạc cao cho nó bài mang chi ở tông trang lạy bà bì. Đó chẳng lấy tức của tôi lòng xóa mà lấy phong là bà rơi sử dụng. Anh lăng khám nhá. Cho nó lấy đề chẳng của cô ràng nguyên khán nhà chế bì. Xa bà rơi sạc đó. Xa đó à khu đó lấy phong lấy mẹ lù cho nó xa gà mà thêm mì kèo. À khu đó lấy đuổi xuống mà bị phá. À chỉ trông nó tất lòng con nhà mẹ lý. Đã trong chỗ cả lấy chung là cổ và thay ra ra. Nên nên lý mà chi chú chế hào mà bây là. Ở đây nào chất tích gì khóa ra gồ sau nhé. Thu nha mà bây kết tạo ảnh ná dù sắc khen cha cha rồi. Ở đây lù chân ông đồ ảnh ná dù nì khai. Chân ông đồ ổ sư gồ đẹp phía phía vãi nà nì đề. Lù yán ổ sư gồ chân ông đồ tất đi thang mì lại cha rồi. Ở hệ tên rồi chào. Chân ông đồ lần nè gồ gì xoay cảnh lại bề mẹ. Nào chả toa kề bề. Lù yán nùi gà lần xe mẹ phía chênh về phía nì đề. Chị đã gà tu bà xin chú xoay cả yên tựu bà ta xa gà nè. Mình nụ bà lù chân lù lè. Bà rù mình nụ à lông gò lù chân nè. Bà quả. Bà chàng khó chân nà lè lù mì chì xanh chì ta. Đù à lông gò bà chàng lù chân yà lè. Mình nụ đù nè rè mà. Hò hù lần nè gò tông lù. Ê tù khu rò xì rè. À lông lại chân yên lì lần nè tông nè lù đù nè thê bì lại. Đù nè phía chì nà tù hù xếp bù xô yà mè. Chân nụ dì nè tè khen nè tôi biểu hiện ra rồi, anh biết gì đó à? Chân ông biết niệm học bà là, phải à, kêu ông mua bà, bự lâu chậm lại anh là, mà số gì mà nên xét đó, xét đó hả? Chân ông khó thay lưu về, thay cái lưu về phía bà mày, kể đủ áo lông menu nên lại mày học bị là, anh là ngã tôi luôn nên lại mày lưu biểu này bị mày, chân ông xây thêm mà đã cố cố rồi, thiết tha chân này, trên ngô chân già gì lưu đấy, thì cứ sợ bự tôi ăn xong phía mà này, ngã đâu hiện nó xịn bỏ. Nên nụ ngà rù nà xì ảnh ở sông phía tài lâu yàm mà bè. Chị xì ảnh phía, nà xì ảnh này đuôi rô mà chi nì vô chi xù tông thật cả sông phía trò mê lô cho nó đủ lại khe trả rè. Mà chà kiên tư rù sạc khen cha mê gô miền liệt khu bộ yàu là trả rè. Ê đi nì hà sang mà cho nó đủ lê mà thà bì rò tư rù ảnh nà bì mà vãi bèn nì trả rè. Mà chà mì nà xì ảnh sụ tù xào là rè. Ấn nà yàng, tư yì chì ủ vô yông tập huy vứt xèn thà gà sang bì sụ tư tì lì ủ gáo lê mà tê tê thông thà rè. Tu gắng mà Siri xoay xoay xu ảnh thay thay. Thì nì rò mù châu tòa bì mô nè nô thị tài tên nhà thay lại mè. Mà nè phía môn tè mà xếp bù dò yà mè. Chú rù bà chào phân yà rà lè. Bà chào xếp bù dò yà rà lè. Nè nô à ngà rù gắng sàu nè ngà rù lù rì hù. Hù lè nè tùy nè bìa bì phân tòa lù. À khu ngà rù gắng sàu mà xì rò. Mì nô à sàn bù rì mù nè xù rì là. Hò tè. Đà xô mì nô gắng sàu ngà rù kè bì lù lại bì. Mà chà kè mê nô xíu bè yàu là lì mè. Mà phía nào nè mè nhà nè. Chà nô tù ẩm yu mưu xin bè bè mè tù rù à lè mè khèo. Chà nô tù yà lè nè tù yù tên bài kà. Chà nô tù bè lè yù mì bò chì mè bò thà chà rè. Bì mè lè ngà lù lè mè mè nò. Gào mì lì. Đà xù lè mè nè phè à phì sàng chì bò. Chì à mà bò. Nè nô lè nè tù mè xì rò. Nè nô mè xoay nò. Ngà gà gà ngè bò ngà nè mè chì à tà rò. Nè phè nè nô lè chàng tù nè. Ngā phì nà mìn chìu thà nà phìu bì ngā sàng bìa mè.
ไปคลีปลุโลจำเลยเส้นซาซามาปูมันีวานเนี่ยเสียดอยาตียนุ่ยอาจารย์ปอมาปอเซอีทาบิโรอาชิยองตาเอพยไลถ้าเล่าตาเบียวบีไปคลีกันเล่เอตัวรอฉันนกการรอเอลูไม่ใช่ไหนเดียวอากาศมาทวีปซาต้องยันลาลิวจีมาตีมิงกุตติยานี่เลยไปคลีเอพิลาเอชยองซองนิมาโดจาสการีจูเบียวมูเบียวเนี่ยเอเยเปียนี่เอาไหมไม่ยารอเอเปียนไหนมาบ่เลยงามาตาเนี่ยเปียนมูเตจ่ายเออแต่เนี่ยขนาดส่งความชาร์มางาตีงาเย่อุทโธลีกูมีละเทียวเนาะเทปีไล่ป่านี่ลีอ่ะเนาะเนาะโดดเดียบ่งาตาทุไล่มีงาเอาไตเตปีโดนล้วงเอาไหมตอกกระตบีท่าซ้ำเอาชิงงาทีมาลาปีโดกระตีกระโมเอ็งนี่เด้บามยาเล่มีเย่อะคุมาไอ้เมจังงาชิบาติเรบาไอ้เมจังงาซะเลไอ้เนี่ยเพจจ้าละเวเกท้าไล่บ่ารอกว่าสู่บากิซะเลฮูมาลูจีเตียกะชิงโกต่วยจินโลเรเอเดซูตูจิไลตอซัมบูรีลูย้ายนัสเสียจีဖြစ်နေတယ်တောင်ဝင်းจีเนဟูโดထီထိုးလုံးနေနัสเสียจีကိုကြည့်ရင်ကျွန်တော်မှာများစွာအံ့အားတင်နေမိတယ်အာဖရိကတောကြီးထဲမှာလူย้ายနัสเสียจีဟာကျွန်ုပ်ထာနေကြုံတိုင်းရွာကိုဘယ်လိုပဲပုံရှောက်လာလေလဲဘယ်လိုကိစ္စကြောင့်လဲကျွန်ုပ်စဉ်းစားမရတော့ကတုတ်ပြီရှစ်လူကြီးကိုကြည့်ပါဦးဘာတွေရှောက်လို့နေလဲမသိဘူးကျွတ်တူကြောက်တယ်တော့သူ့ကိုပြန်လွှတ်လိုက်ပါမိပါအောင်ဘာကိစ္စနဲ့လာရဲဆိုတာမေးပြစေအောင်ဒီမှာနှက်ဆရာချင်းခမည်းဘာကိစ္စနဲ့ဒီကိုရှောက်လာရှာရလဲကျွတ်ခမည်းနဲ့စည်ရင်ရှင်းချင်လို့လိုက်လာတာဗျသိရလားဟင်ရှင်ရှင်ကဘာတွေရှောက်လာလို့လဲตัวฉันเนี่ยสะยิ้มชินอ่ะไม่อ่ะแหละตะหมองงาบ่มาไม่ชอบกูตุ๊บตางาก็ลาชุบเนี่ยฉันก็เลยไม่เต็มเหมือนไส้คู่มาซุโลไอ้นี่นักเสียอ่ะโชชิ้นเพิ่มขึ้นมั้ยรู้ตบท้ากาดีมาปกโกจีชิ้นเสียกูเมียนๆชิ้นเปลี่ยนเปลี่ยนเนาะจ้ะไม่เอาอ๋อหมองตุ๊บเปียมิ้นเนี่ยยောက်တော့ดีโลမျိုးป่อเลยเอ้ตุ้ยจ๋าป่อกว่านักเสียจีอ่ะตู่ตองเว้ยเนี่ยฉันก็เฉิงเหยไล่โลฉันก็เลยเล็ดซ้วยတော့ตะนักกูဖြတ်ခင်းซ้วยอยู่မောင်းတင်လိုက်ပြီသူ့ကိုထိုးချိန်ထားလိုက်တယ်ပြစ်လိုက်စမ်းမှာကွာခမားပြန်မလားမပြန်ဘူးလားဒါပဲပြောဟင်ပြန်ရမယ်ဟုတ်လားမပြန်ဘူးကွာမိဘာလို့မလဲပမာမခန့်နိုင်လာတဲ့နတ်ဆရာရဲ့အပြုအမူတို့ကကျွန်ုပ်ရဲ့ဒေါသပောက်ကွဲစေပြီမို့ကျွန်ုပ်လည်းစိတ်မထိန်နိုင်တော့ပဲတနက်မောင်းကိုဆွဲညစ်ချလိုက်ရာဒါပေမဲ့တနက်ကြီးကထွက်မလာဘူးနောက်တစ်ချက်ထပ်ပြစ်လိုက်တယ်မောင်းရိုက်တန်တာထွက်လာပြီးတော့ကြီးရထွက်မလာဘူးကြည်ရင်တွင်းမှာလည်းကြည်ရှိမရှိဆက်လိုက်တယ်။ကြည်နှစ်တောက်ကအသက်ရှိနေတယ်။ဒါဆိုဘာကြောင့်ကြည်ရမထွက်တယ်လဲ။စဉ်းစားမရတော့ဘူး။နတ်ဆရာရဲ့လောင်ပြောင်ရှင်မောတန်ကြီးကကျွန်တော်အိမ်လေးမှာလွှမ်းမိုးနေရတယ်။ပြစ်လိုက်စမ်းပါကွာ။ကျုပ်ကတော့မဖြုံရေးချမဖြုံပဲ။ကျုပ်မဖြုံပေမဲ့မောင်ရင်ဖြုံသွားအောင်တော့လှုပ်ပေးရမှာပေါ့ကဲ။မောင်ရင်စနစ်တိုးဖြစ်စေတည်း။ကျွန်တော်မှာလွန်စာမအံ့ဩကများစွာတုံလို့ထိတ်လန့်သွားတယ်။ချက်လာစွာတော့မသိမြင်ကသူ့မလေးတကောင်ဖြစ်လို့နေပြီ။ဟာမသိမြင်ကျွန်ုပ်ဘာလို့လို့ဘာကံရမမသိဖြစ်နေစမှာတပည့်ကျော်ဘိုက်ကလေးရဲ့အတန်ကိုကြားလိုက်ရလို့လွန်စွာမှအားတက်သွားတယ်။ဖြိုးစရာတော့ဟာတပည့်ကြီးပြန်လာပြီ။မောင်ရင်တပည့်ကျော်တော့မကပါဘူးဗျာ။မောင်ရင်တို့ရွာတကြီးလဲပလာပါတယ်။ကျွန်ုပ်စိတ်ထဲမှာသူတို့အိမ်ပေါ်အမြန်ရောက်လာကြပါစေလို့သာကြိတ်ပြီးဆုတောင်းနေမိတယ်။ကျွန်ုပ်စိတ်ထဲဖြစ်ပျက်နေတာကိုနတ်ဆရာကြီးကသိနေတာကအံ့ဩဖွယ်ကောင်းလာပါတယ်။ဒီလောက်ကြီးဆုတောင်းနေစရာမလိုပါဘူးမောင်ရင်ဟာ။သူတို့အခုပဲတကားဝကိုရောက်နေကြပါပြီဗျာ။ဟင်ဒီလူကြီးဟုတ်ပြီ။ဒီလူကြီးကဟိုစံပူရီလူရိုင်းတွေရဲ့နတ်ဆရာကြီးမဟုတ်လား။သူကဒီကိုဘာလာလုပ်နေရလဲ။ဒါနဲ့မမမြင်ရောဆရာတော့မတွေ့ပါလား။ဘိုက်ကလေးရဲ့အမေးများစွာဘလူဖီယာမမသိဖြစ်နေစဉ်အမဒီတို့ကြီးကဘေးကဘလို့အိမ်ပေါ်ရောက်နေရလဲတောဆန်းကဲဟာဘိုက်ကလေးကပြောပြောဆိုဆိုနဲ့လက်ထဲမှာဝစိမ်းတုပ်ဖြစ်ခေါင်းကိုထုလိုက်တယ်။သူ့မလေးမှာခေါင်းကိုထိသွားပြီမဲ့ဆင်းမပြေပဲတုံလုံးနာကျန်စွာဖြင့်အိမ်ထရန်နားကန်နေရှာတယ်။ဟာဒီတို့ပိကကက်နဲ့ဟေးဟေးမလုံနဲ့ဘိုက်ကလေးဒါသူ့မဟုတ်ဘူးမလုံပါနဲ့ဘိုက်ကလေးရဲ့နောက်ထပ်ဒုတ်ချက်ရောက်မလာမဲ့ကျွန်တော်လဲလှုပ်ခနဲခုံဝင်ကသူ့မလေးကိုဖတ်ပြီးတော့ကာကွယ်ထားလိုက်တယ်ဘိုက်ကလေးကိုဘလို့ရှင်းပြရမလဲမသိတော့ပါဘူး။မြင်ရဲ့။ဟာ၊ तू ကသုံးမလေးဆိုတော့မင်းကရောဘာဖြစ်ချင်တယ်လဲ။ဘိုက်ကလေးကပြောစမ်းမှာကွာ
Miao, Eli, how about? Can you see Barry Labionial as usual? I'm a yubu. May use him, get lahi. Bikely pee. General yet the debis a gaga no jadwari. Bikely got meow piadwari. Tom Yang Wingo do like shari the jibas yale, aim boma li and jenny. Oh, the jia little dwar will say good nebula. Neobia. Eh? Ming us a good dinner. Tira bo the jia, juga, nesiali. Nessia jia, the jiba go, ion sine kai. General Pagalia was saying to go, call you ga. Nessia jia call, shai kui and chin your lighter. Hey, shall I say? She said, do lane. Mew the lisa bo wa shan, poopy lime, pamale. General do the gog, you must say doll. General gam yaya sabe. The tea is yama. Yama be the long shama shadum hobala. Nessia kango, aya baya, loya chalade. Nessia e kango, chin yu shalai daga, mammy me. ที่จะก่อนนักเสียหมอบเนี่ยจะจีบ้าสิพี่นี่เราต้องรู้สัวด้วยลายชาเลยน่าจะเชื่อเจ้ากูใจแสบมองเปล่าเปลี่ยนไปเลยใช่เนาะนุ่มสุดใจน้ำมันหอบอยากกอดกอดตัวเด็กก่อนที่เด็กก็พาพี่เองก้าวมาเลยเส้นซ้ายจ้ามองเปล่าเส้นซ้ายไหนอ๋อขมยันเปล่าเนาะแอฟริกาตัวเร็วเปล่าเนาะก้าวมาเลยมองยังก็เปลี่ยนสุดเลยเปลี่ยนมาไหมนักเสียจีอาเล่เปลี่ยนไม่เปล่าเนาะ เมื่อคืนเนี่ยตัวกลิ่นอมีนี่อยู่เลยทัวร์เข้ามาจะเอาเลยที่ไหนเดี๋ยวจะพิจารณาจะก้าวไปว่ากูพี่ไปไหนไปนี่ครับขมยันเปลี่ยนลงมาพิจารณาเมื่อเต็มเนี่ยไปคลิโอไปลุล่มเลยท่าไรสมากว่าบางอย่างกูจะก้าวสัมบูรีลุยไอ้ช่อช่อมาลีแต่ยังกูเล่าสั่งไปไหนไหมเข้าไปละมาลุเจียงเมื่อเต็มยังอ่านลุยเพื่อนสักคนไปประตูกูมามาลุเจียงเพื่อนเดียร์ฉันน้องยาเดียร์มาเลยจะมาเรียกฉันเนี่ยนี่ အခုတက်ဆက်ပေးခဲ့တဲ့ရှုပ်ပြကတုံးလေးရဲ့အခန်းဆက်ကိုတက်ဆက်ပေးတော့မှာဖြစ်ပါတယ်။အခုလိုမျိုးအားပေးနားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။